ဆိုရင်ဟိုအတိနော်ကုန်းဒါကတော့ခုနချက်ထားတဲ့ငမြင်းပေါ့နော်ငမြင်းအဲ့လိုပိုက်သားကိုလေဒီလိုမျိုးချင်မရွက်နဲ့ချက်စားရရဲ့ဆက်လို့ကောင်းရနော်ငပိလေးနဲ့နဲနေပေါ့နော်ဒါအသားကျမပိုက်သားပူကြိုက်အဲ့ဒါလေးနေပြီးရခုနတော့ကြော်ထားတယ်ရုံးမတည်တီးကြော်ပေါ့နော်ပူနွေးနွေးလေးပြီးရင်တော့ဟင်းကြိုဖြူတယ်လေးပေါ့နော်စီမပါဟင်းကြိုလေးအိမ်သားစပွက်ရွက်လေးခူပြီးတော့ဘူးတီးနဲ့ခန်းချင်တီးနဲ့ဒီတိုင်းဟင်းကြိုပေါ့နော်အရေးတောက်လေးပေါ့နော်နေ့လည်စာစားမှာဖြစ်ပါတယ်ရှင်ဒီမျိုးကတော့နေရသည်ဆိုတဲ့မျိုးဆူဆူစီလေးစားလို့ကောင်းဒါတော့ငမြင်းဘိုက်သားနော်တန်ကြအသားစားပါဘိုက်သားအစီပြေစားလို့ကောင်းရကြလာရအောင်ဟုတ်ရမှုလေးတွေပြီးတော့စုပ်သေးရထည့်လိုက်ရမယ်နော်ဒါတခါရေအပီးထည့်လိုက်တော့ဒါရေလေးစူလာပြီဆိုလို့ရှိရင်တော့အချင်ရွက်ထည့်တော့မှာပေါ့နော်ဒါအုပ်ထားလိုက်အောင်နော်အေးချင်းပါတော့တက်တာလည်းအဲ့လိုကြိုက်မှာဝတ်တယ်တာကိလာထုတ်လိုက်တယ်အာနီတို့တာကိငါတောက်ကြနေရလာတယ်နော်အာနဲ့တာကိလာနော်ကုန်းတော့ဒီနေ့နေအာဆိုရင်ဟိုအတိရှိမှမြင်နေပေါ့အေးပါဒီနေ့ကလည်းနေတော့ဟိုစားလေးထည့်လိုက်မယ်နော်မနေ့ကနောက်တော့ခါရရတယ်ကိုတော့မဖို့ချင်တော့နော်ရပြီနော်ချရမယ်နော်ဒါတော့ခင်းကတက်တီနဲ့ပစုံ6နဲ့ငရုတ်တီးနဲ့ငပိကျက်ပေါ့နော်ဒါကတော့ခုနချက်ထားတဲ့ငမြင်းပေါ့နော်ရုံးမတည်တီးကြော်ပေါ့နော်အားလုံးပဲမင်္ဂလာပါရှင်တန်တောင်သူ food vlog ကနေပဲကြိုဆိုပါရစေဒါတော့ငမြင်းဘိုက်တာကောင်းသူရဲ့ဘိုက်တာသူရဲ့ဘိုက်တာပေါ့နော်ဒါအချင်ရွက်ဒီမျိုးနေရသည်ဆိုဒါမျိုးစားပေါ့နော်ရမ်းကောင်းတယ်ဒီမျိုးနေစားမှာနော်ဆူစီလေးပေါ့နော်ပြီးတော့ဒီနေ့တော့ကြော်ထားတဲ့ရုံးမတည်တီးကြော်လေးစားမှာပေါ့နော်ဒါတော့ချင်တဲ့ဟာလေးပါမထမင်းပိုမိန်တယ်လို့ပဲခု
ရာတီကလေဘိုက်တာနော်တန်ကြအတာဘိုက်တာအစီပြေစားလို့ကောင်းဆက်နော်ဒါမှပြကြပါနော်ဒါကောင်းဘိုက်တာအစီပြေလေးပေါ့နော်ဒါကောင်းစားအပေါက်သီးရဒီပါအဲ့ဒီပါ ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကျေးဇူးများတင်ပါတယ်ရှင်အားလုံးပဲအေးချမ်းတဲ့နေ့ရက်လေးတွေကိုအမြဲပတ်စံနေကြပါစေလို့ဆုတောင်းပေးနေနောက်ထပ်ဗီဒီယိုအသစ်လေးတွေမှာလည်းကျွန်မပြန်ဆောင်တွေ့ကြမယ်နော်အားလုံးပဲတက်တာပါရှင်